မြောက်ကိုရီးယားနဲ့လက်ရက်ဆွေးနွေးမှုများပြုလုပ်ရန်ပြုလုပ်ရန်ပေါ့နော်ဂျပန်ရည်ရွယ်နေရဆိုတဲ့တင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။မြောက်ကိုရီးယားနိုင်ငံနဲ့အစဉ်စဉ်တိုက်ရိုက်ဆွေးနွေးမှုတွေပြုလုပ်ဖို့ဂျပန်အစိုးရကရည်ရွယ်နေပေမဲ့လည်းဆွေးနွေးမဲ့အခြေတွေကိုတော့မစင်းစားရသေးဘူးလို့ဂျပန်နိုင်ငံဂျာယီဝင်ကြီးတာရိုကိုနိုကပြောပါတယ်။ဟုတ်ကဲ့ပါဒီလိုပြောကြားမှုကိုတော့ဇွန်လ18ရက်နေ့က NHK သတင်းဌာနနဲ့တီးတန့်တွေ့ဆုံမေးမြန်းစဉ်အတွင်းပြောကြားသွားခဲ့တာပါ။မြောက်ကိုရီးယားနိုင်ငံဘက်ကထိမ့်သိမ်းထားတဲ့ဂျပန်နိုင်ငံသားတွေရဲ့အရေးကိစ္စကိုဖြေရှင်းနိုင်ဖို့ဂျပန်နဲ့မြောက်ကိုရီးယားထိပ်သီးညီလာခံကျင်းပနိုင်ခြင်းရှိတယ်လို့လည်းသူ့အနေနဲ့ပြောကြားခဲ့သေးတာဖြစ်ပါတယ်။ဇွန်လ12ရက်နေ့ကကျင်းပခဲ့တဲ့အမေရိကန်မြောက်ကိုရီးယားထိပ်သီးညီလာခံမှာမြောက်ကိုရီးယားရဲ့နျူကလ িয়ার အပြည့်အစုံဖျက်သိမ်းရေးကိုသဘောတူညီနိုင်ခဲ့ပြီးတော့အဲ့ဒီသဘောတူညီချက်မှာမြောက်ကိုရီးယားကောင်ဆောင်ကင်ဂျုံအန်ကလက်မှတ်ရေးထိုးထားခဲ့တာဟာထူးခြားချက်တစ်ခုဖြစ်တယ်လို့လည်းပြောကြားခဲ့ပါသေးတယ်။အဲ့ဒီသဘောတူချက်လိုမျိုးသဘောတူညီချက်လိုမျိုးလုပ်ငန်းလမ်းပြမြေပုံတွေကိုချပြပြီးတဲ့နောက်မှာအမေရိကန်ကမြောက်ကိုရီးယားနိုင်ငံနဲ့ဆွေးနွေးမှုတွေစတင်နေပြီလို့ယူဆရပါတယ်လို့လည်းကိုနိုအနေနဲ့ပြောခဲ့တာပါ။ဖြစ်လာနိုင်ခြင်းရှိတဲ့ဂျပန်မြောက်ကိုရီးယားထိပ်သီးညီလာခံကလည်းအပြုသဘောဆောင်တဲ့အရာလက်တွေထွက်ပေါ်လာသင့်ပါတယ်လို့ထပ်မံပြောကြားခဲ့သေးတာလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါဂျပန်နိုင်ငံအတွက်ထေချာတဲ့ရာလတ်တွေထွက်လာနိုင်အောင်ပြင်ဆင်ပြီးရင်ခေါင်းဆောင်ကင်နဲ့သွေးဆောင်တင်တယ်လို့ဂျပန်ဝန်ကြီးချုပ်ရှင်ဆိုအာဘဲကိုကိုလိုကအကြံပြုခဲ့တာပါဘယ်အချိန်မှာညီလာခံဖြစ်လာမလဲဆိုတာတွေကိုတော့မသိပဲနဲ့မရှိသေးပဲနဲ့ကိုမြောက်ကိုရီးယားရဲ့ဘယ်အဆင့်ကဘယ်သူနဲ့သွေးဆောင်ဆွေးနွေးရမလဲဆိုတာကိုတော့စဉ်းစားနေပြီးတော့အဲ့ဒီညီလာခံကိုဂီယူသက်ဆိုင်ဖြည့်ရှင်းသွားမယ်လို့လည်းကိုလိုကပြောထားပါတယ်